ပြည်ပယောက်မြမအလုံးသမားတွေအခြေခံလစာငွေရဲ့25ရာခိုင်နှုန်းကိုတရားဝင်ဘန်စနစ်နဲ့မဖြစ်မနေလွှဲပေးရမယ်လို့စစ်ကောင်စီကထုတ်ပြန်ထားသလိုမလိုက်နိုင်ရင်ပြည်ပထွက်အလုံးလုံးခွင့်တုံးနဲ့ပိတ်သိမ်းခံရမယ်လို့လည်းဆိုထားပါတယ်ဒီသတင်းကိုတော့ဆွဲသစ်ပေးပို့ထားတာပါရှင် ပြည်ပယောက်မြမအလုံးသမားတွေသူတို့ရရှိတဲ့အခြေခံလစာငွေရဲ့25ရာခိုင်နှုန်းကိုတလားတစ်ချိန်ဒါမှမဟုတ်သုံးလားတစ်ချိန်ပြည်ရင်းကမိသားစုဝင်စီတရားဝင်ဘန်စနစ်နဲ့မဖြစ်မနေလွှဲပေးရမယ်လို့စစ်ကောင်စီလက်အောက်ခံအလုံးသမားဝန်ကြီးဌာနကစစ်တမလာဆိုင်မှာထုတ်ပြန်လိုက်ပါတယ်အလုံးသမားတွေအနေနဲ့ပြည်ပမထွက်ခင်ကလေးကပြည်ပအလုံးကံအလုံးသမားတပ်တည်ကံကပြား ဝလမ်းမဲ့ရေးထုတ်ပေးရတယ်လို့လောသမားတွေကပြောဆိုပါတယ်စီကန်ချက်ကိုမလိုက်နိုင်ဘူးဆိုရင်ပြပထွက်လောက်လောက်ကန်ကွင်းသုံးနှစ်ပိတ်သိမ်းမယ်လို့လည်းထုတ်ပြန်ထားပါတယ်အခုလိုမျိုးစစ်ကောင်စီကပြပရလောသမားတွေကိုအတင်းကျပ်ဖိအားပေးတာဟာနိုင်ငံသားငွေတဲတန်လွမ်းနေရာကြောင်းလို့လောသမားတွေကပြောပါတယ်ဒါကတော့အမြင်ကတော့ဗျာအခုတို့ဟိုတကယ်ရောက်ဝင်ငွေတွေမရှိတော့ဘူးလေရောက်ဝင်ငွေတွေမရှိတ
ကျွန်တော်တို့ဘဲကျွန်တော်တို့ခံမယ်အဲ့ဒါလောကလာစားကျွန်တော်တို့ရရရချင်းလူအခုတော့ကျွန်တော်လိုလူဟောင်းနေကြတော့နှစ်တောင်းခုနှစ်ထောင်ရှိတယ်နှစ်တောင်းငါးထောင်ရှိတယ်နှစ်တောင်းရှိတယ်တစ်တောင်းနှစ်ထောင်ရှိတယ်အများဆုံးကတော့ဥစားပေါ့နှစ်တောင်းခုနှစ်ထောင်ပေါ့နှစ်တောင်းရှိထောင်အမြန်မာပြည်သားတော့နှစ်တောင်းကျော်ဆိုတော့ဒိန်းနေစိတ်တော့ဒိန်းသုံးစိတ်ပြီးပါကတော့ပဲပြီးတော့တို့ကတယောက်ထဲမ
special account တစ်ခုဖွင့်ရမှာဖြစ်ပြီးပြည်ထောင်စုငွေထောက်ယူမဲ့တကောင်စင်းပါမိသားစုဝင်တရားရောင်းနဲ့ပူးတွဲ account ဖွင့်ရမယ်လို့ထုတ်ပြန်ထားပါတယ်။အခုလိုငွေလဲပို့ခြင်းကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုနဲ့ဖြစ်စည်းလိုဝယ်တဲ့အခါခွန်ကင်းလို့ဖို့နိုင်ငံတော်စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်လို့စစ်ကောင်စီကရည်ရွယ်ထားပါတယ်။ဒါပေမဲ့မကြသေးခင်ကစင်ကာပူ UOB ဘဏ်ကမြန်မာနိုင်ငံနဲ့ဘဏ်ချင်းချိတ်ဆက်လုပ်ဆောင်နေတဲ့လုပ်ငန်းတွေရပ်တန့်လိုက်တာကြောင့်နိုင်ငံသားငွေအသေးအံလွန်နေတဲ့စစ်ကောင်စီကအခုလိုလုပ်ဆောင်တာလို့ထိုင်းရအလို့သမားရေးလုပ်ဆောင်သူတွေကမှတ်ချက်ပေးပါဗျာ။မကြသေးခင်ကစင်ကာပူက UOB ဘဏ်တို့နောက်ဘင်္ဂလားဒေ့ရှ်ဘဏ်တို့ကနေမြန်မာနိုင်ငံကနေစစ်ဘူအတိုင်းဝိုင်းနေရဲ့အငွေတွေအကုန်လုံးဖိတ်သိမ်းလိုက်တယ်။နောက်နိုင်ငံတကာဘဏ်ငွေစနစ်တွေကလည်းမြန်မာနိုင်ငံဘဏ်တွေနဲ့ချိတ်ဆက်လုပ်ကြမှုတွေတဖြည်းဖြည်းပြုံးနေတာ။ဒီခါမှာစကားဆအစိုးရမှာပြောမယ်ဆိုရင်အလွန်မင်းငွေကြီးလိုအပ်မှုတွေပြားပြားသွားတော့အဲ့ခါမှာသူတို့မရှိနိုင်မတင်နိုင်ဖြစ်တဲ့အခါကျတော့အခုလိုမျက်ကလေးဆန်ပြလုံပြီးလုံရအယူချိပါအလုပ်တွေလုပ်တာပေါ့သို့တော်လည်းအခြားဘက်မှာလည်းရှိနေငင်းဆွဲအမှုလူသားတွေကလည်းဒီငွေလွဲပို့မှုစနစ်ကိုမလုပ်ရင်ပြပထောက်ခေါက်ကသုံးနေပိတ်ခံရမယ်ဆိုတော့အချိန်ကြီးမြန်မာနိုင်ငံကိုလာပြီးတော့ကုစားရဲစားတဲ့တွေကိုအနည်းဆုံးတော့နေတတ်လေရောက်နေတဲ့ကော့တောင်းမှာလာပြီးတော့တက်တန်းတော့အခြားအခြားသောကိုရီးယားတို့ဂျပန်တို့စင်ကာပူတို့မှာအလုပ်လုပ်ခဲ့သူတွေကသက်ဆိုင်ရာမြန်မာတန်ဟိုးတွေမှာတက်တန်းတူပါအဲ့တော့သူတို့ကတခါတည်းခြေကြီးတုပ်ပြီးငငကြမ်းကိုရအောင်လုပ်တဲ့သဘောပေါ့ပြပရမြန်မာလူသမားတွေအနေနဲ့စစ်ကောင်စီညွန်ကြားတဲ့အတိုင်းမိသားစုထံလွှဲပို့ငွေကိုဘဏ်ကနေမလွှဲကြဖို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကစက်တင်ဘာ၈ရက်မှာညင်ညာလိုက်ပါတယ်လူသမားတွေရဲ့လုခလာစားတွေကထက်တော့တာတခြားနည်းလမ်းနဲ့ပြားပေးငွေလွှဲဖို့လှုပ်ဆောင်တဲ့အေဂျင်စီနဲ့လူပုဂ္ဂိုလ်တွေကိုလည်းထိရောက်ပြင်းထန်စွာရေးယူမယ်လို့အန်ယူဂျီအစိုးရကသတိပေးထားပါတယ်စစ်ကောင်စီအနေနဲ့လူ့သမားတွေရဲ့ငွေလွှဲပို့ငွေကနေရရှိမဲ့နိုင်ငံသားငွေနဲ့အကြမ်းဖက်လုပ်ရတင်မှာလက်နက်ခဲယမ်းတွေဝယ်ယူဖို့ကျေးရွာတွေကိုဘုံကျဲတိုက်ခိုက်တဲ့လေရင်စီဝယ်ရာမှာအသုံးပြုဖို့အဓိကရည်ရွယ်စီစဉ်တာဖြစ်တယ်လို့အန်ယူဂျီအစိုးရကထုတ်ပြန်ထားပါတယ်ကျွန်တော်ဇွဲသစ်ပါ